အားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့တရုတ်ပြည်သွားတော့ငါသွားပြီးလေ့လာခဲ့တဲ့ S4 ရဲ့ R&D Center ကိုသွားပြီးလေ့လာခဲ့တာမှတ်မိပါလိမ့်မယ်အဲ့ဒီ S4 ကနေပြီးတော့ထုတ်တဲ့ Power Station ရဲ့အခုရန်ကုန်ကိုရောက်လာပါပြီအဲ့တော့အခုဒီမှာကျွန်တော်လက်ထဲကိုရောက်နေပြီစပြီးတော့ Unboxing လုပ်ကြည့်ဟာအထဲမှာနောက်ထပ် packaging နောက်တစ်ခုရှိသေးတယ်ဟိုးဒီလိုလေးသွားတာနော်ဒါလေးဖယ်လိုက်တော့အဲ့တော့ packaging ကတော့တော်တော်တတ်တတ်ရရပဲအထဲကပစ္စည်းကတော့ဘလို့နေဦးမယ်တော့မပြောတတ်ဘူးကွနော်အခုလောလောဆယ်ဆိုလို့ရှိရင်အခုဒီမှာမြင်ရတာတော့အောက်ရိုးသုံးလို့ရတယ် emergency သုံးလို့ရတယ် home health care အနေနဲ့သုံးလို့ရတယ်တချို့ဟိုအသက်ရှူတက်တဲ့လူတွေပါရေဆိုလို့ရှိရင်အိမ်မှာဒါလေးစောင့်နှားတင်တယ်လို့ဆိုလိုချင်တာနဲ့တွေ့ပြီးရင်ဒီအောက်မှာ portable power station 300 watt ဆိုပြီးတော့ရေးထားတာတွေ့ဒီဘက်မှာကြတော့ portable power station 300 watt ဆိုပြီးတော့ဒီမှာ can ပုံလို့ battery ပုံလို့ usb ပုံလို့ဒါလေးကြီးပြတာโอเคအဲ့တော့ထပ်ဖွင့်ကြည့်ပါယူဇာမန်နျူရယ်ပါတယ်ဘာလို့မသိစသည်ပါသေးပဲပက်ကေ့ချင်းလေးကတော့တော်တော်ကိုသေသေတတ်တတ်လေးရှိတယ်အပြင်မှာစက်ကူပုံးလိုတစ်ခုပါတယ်ပြီးရင်အထဲမှာသူ့ရဲ့ original ဘူးကွန်ပါတယ်ပြီးရင်ဒီလိုမျိုးဖော့လေးနေကာပါလုပ်ပေးထားတယ်အပြင်ကိုဒီမှာ plastic 8လေးနဲ့လည်းစွတ်ပေးထားသေးတယ် okay အရောင်လေးကတော့ချစ်စရာဒါပေမဲ့ကျွန်တော်ခုနကသူတို့ရုံးမှကြီးခဲ့တဲ့အရောင်လေးကတော့အပြာရောင်လေးအခုဒီမှာကတော့ညင်းတဲ့အတိုင်းပဲเนาะကိုပြိုးအရောင်လေးဒီရောင်ကကြတော့เนาะโอเคအဲ့တော့ဒီအနောက်မှာဆိုရင်ပါစီချန်ပုတ်ပေါ်နေကြတယ်လားလက်တစ်ချောင်းနဲ့ဒီလိုမလို့ရဝိတ်ကတော်တော်ပေါ့တယ်အနောက်မှာလေပေါက်တွေပါတယ်အဲ့တော့အထူးသဖြင့်ရှင်းပြရမှာဒီအရှိမှာဖြစ်သွားပြီအာ DC input ပါတယ် DC input တော့ဒီမှာခြာကြာเนาะခြာကြာလေးရင်ပြဒီမှာခြာကြာကကြိုးတစ်ချောင်းနှစ်ချောင်း adapter เนาะပစ္စည်းကဒီမှာတိုတယ်၃ခုပါအာသွင်းဖို့အတွက်ဒါကတော့ဟို secret lighter ကနေပြီးတော့ကားကနေပြီးတော့ကားလမ်းမှာသွားရင်ねအာသွင်းမယ်ဆိုလဲသွင်းလို့ရတယ်ကားကနေသွင်းလို့ရတယ်ဒါကတော့ဒီမှာသူ့ရဲ့ชาร์จาบ่เนาะโอเคตัวဒီမှာ AC အပေါက်ရှိတယ် AC အပေါက်ရှိတယ်ဆိုတော့ဒီမှာ AC ခလုတ်လေးလည်းပါတယ် AC ခလုတ်လေးနှိပ်လိုက်ရင်မီးလင်းပြီတော့ဒီမှာသူရင် battery percent ပြတယ်ပြီးရင်ဒီဘက်မှာ watt ကိုပြဆိုလိုချင်တာကဒီမှာပုံလိုက်လို့ရှိရင် watt ဘယ်လောက်ရှိရဆိုပြီးပေါ်ပြဒီမှာ USB 3ပေါက်ပါတယ် type C 2ပေါက်ပါတယ်ပြီးရင်ဒီဘက်မှာ DC ပြန်သုံးလို့ရတယ်အပေါက်လေးပါသေးတယ်မပြီးသေးဘူး emergency တို့ကသုံးမယ်ဆိုရင်ဒီမှာ LED ဒါလေးပါသေးတယ် LED ဒီမှာတစ်မျိုးနှစ်မျိုးမိတ်တုံနဲ့တစ်မျိုးဆိုရင်သုံးမျိုးရတယ်emergency အတွက်ပေါ့နော်โอเคအကျန်းပြင်းကတော့ဒါပဲအဲ့တော့ဒီ power station ကိုပြောရမယ်ဆိုလို့ရှိရင် watt 300 power station လို့ပြောတယ်ဆိုလိုချင်တာ watt 300အထိသုံးလို့ရတယ်300ပြည့်အောင်တော့မသုံးစေချင်ဘူးဘယ် power station ပဲဖြစ်ဖြစ် inverter ပဲဖြစ်ဖြစ်ဘယ်ဟာပဲဖြစ်ပေါ့နော်သူက watt 300ဆိုရင် 20% လောက် short ပြီးသုံးတာ safe အဖြစ်ဆုံးပဲဆိုလိုချင်တာ watt 240လောက်သုံးရင် safe အဖြစ်ဆုံးပဲအဲ့တော့ဒီ power station လေးတွေက laptop အားသွင်းမယ်ပန်ကဖွဲ့မယ်စသည်ဖြင့် TV အသေးလေးပါလေးကြည့်မယ်ဆိုရင်ဒါလေးတွေသုံးလို့ရဈေးနှုန်းကလည်း8000ပဲရှိတယ်เนาะကျွန်တော်ဈေးပါထည့်ပြောပါတယ်ဒီနေ့ဒီဗီဒီယိုရိုက်တဲ့ရက်က15ရက်5လ2024မှာရိုက်တာဖြစ်ပါတယ်ဒီ300 watt S4 power station ကဈေးနှုန်းက8000ဖြစ်ပါတယ်အဲ့တော့ဒီဈေးနှုန်းဒီတန်ရင်လည်းတန်နိုင်ပါတယ်ကြာရင်လည်းကြာနိုင်ပါတယ်ဘာလို့ဆိုတော့ဗီဒီယိုကအချိန်အကြာကြီးထိ online တို့မှာရှိနေဦးမှာမို့လို့ပါသူ့ရဲ့ battery capacity ကိုကျွန်တော်ပြောပြမယ်သူ့ရဲ့ battery capacity က 21Ah 14.4V ဆိုတော့301 watt hour ပါဝတ်300ပါတယ်ပေါ့ဗျာအကျန်းပြင်းပြောရမယ်ဆိုလို့ရှိရင်ဝတ်40မီလုံသုံးမယ်ဆိုရင်10နာရီသုံးလို့ရအကျန်းပြင်းအဲ့လိုသတ်မှတ်လို့ရအဲ့တော့ကျွန်တော်ပြီးရင်စမ်းပြမယ်တော်တော်ဆယ်ဒီမှာ64ရာခိုင်နှုန်းပဲရှိတာဖြစ်တဲ့အတွက်ဒါလေးကိုအားရင်သွင်းကြည့်လိုက်အဲ့တော့ကျွန်တော်တို့အားစမ်းသွင်းကြည့်အောင်အားစမ်းသွင်းကြည့်မယ်ဆိုရင်ဒီဘက်ကတော့ပုံမှန်ပဲအဒက်တာဒီဘက်ကပါဝါဂျိုတကယ်ပစ္စည်းတွေက build quality တော်တော်လေးကောင်းတာဗျာဒီမှာကြည့်ဒါကြီးဆိုလို့ရှိရင်လည်းဒီမှာဆွတ်လေးနေတူအောင်ပြူလာပါ socket မှာထိုးလိုက်မယ်ပြီးရင်ရောင်းကိုချွာလိုက်မယ်အော် DC မှာ flat ထိုးကြည့်လိုက်โอเคစပြီးအားသွင်းနေပါပြီဒီမှာ64ရာခိုင်နှုန်းကနေစပြီးအားသွင်းမယ်အခုအဲ့တော့ကျွန်တော်64ရာနေပြီးတော့100အထိကျွန်တော်အားသွင်းလိုက်အားသွင်းပြီးရင်ဘာလုပ်မလဲဆိုတော့ပန်ကာတစ်လုံးကိုဘယ်နှစ်နာရီဖွင့်လို့ရရဆိုတာကိုတစ်ခါတည်းဆန်းပြโอเคခဏလေးစအခုတော့ကျွန်တော်ရဲ့ S4 300 watt လေးကိုကျွန်တော်အားပြည့်သွင်းပြီးပါပြီအားပြည့်သွင်းပြီးတဲ့အချိန်မှာဒီမှာ AC လေးကိုနှိပ်လိုက်လို့ရှိရင်ဒီမှာ100ရာခိုင်နှုန်းအပြည့်ဆိုပြီးတော့ပေါ်နေမယ်โอเคအဲ့တော့ဒီမှာ readyပန်ကာလေးလည်းပြင်ထားပြီ။သူကရင်ခွင့်လည်းထုတ်တယ်၊လဲလဲလဲတယ်။နော်စပီကလည်း1.3ဆိုပြီးတော့ထားထားလို့ရတယ်။โอเคအဲ့တော့ဒီမှာကြိုးကိုမထိုးလိုက်ပါပြီ။အဲ့တော့ကျွန်တော်ရဲ့ဒီမှာပန်ကာလေးကိုကျွန်တော်စပီကိုအမြဲဆုံးဖွင့်ပါမယ်။ swing ကိုလည်းလှည့်ထားလိုက်ပါမယ်။โอเคအခုဆိုရင်တော့ဒီမှာဘာမှမလဲပါဘူး။ဘာလို့မလဲသေးရလဲဆိုတော့ဒီမှာ AC ခလုတ်လေးကိုနှိပ်ဖို့လိုသေးလို့ပါ။စပြီးလဲပါပြီ။စပြီးလဲတဲ့အချိန်မှာသူကဘာပေါ်ပြထားလဲဆိုတော့ဒီဘက်မှာကျွန်တော်သုံးတဲ့ watt ကိုတစ်ခါတည်းပေါ်ပြတယ်။ဒီဘက်မှာကြည့်လို့ရတယ်သုံးတဲ့ watt ကโอเค43မှာညင်သွားပြီ43 44မှာညင်သွားပြီကျွန်တော်သိထားရဆိုရင်ဒီပန်ကာက watt 50လို့ကျွန်တော်သိထားတယ်ဒါပေမဲ့သူတကယ်သုံးတဲ့ watt က43 watt ပဲသုံးတယ်အဲ့တော့ဒီ S4 မှာဘာအားတာချက်ရှိရလဲဆိုတော့ကိုသုံးတဲ့ watt နဲ့ဒီဘက်မှာ8နာရီသုံးလို့ရသေးတယ်ဆိုတော့တစ်ခါတည်းဖော်ပြတာ8နာရီသုံးလို့ရတယ်လို့သူကဖော်ပြတာပုံပုံလေးလေးပြောရရင်သူဖော်ပြတာကိုမယုံဘူးဗျာမယုံတာဖြစ်တဲ့အတွက်ကျွန်တော်ဘာစီစဉ်ထားလဲဆိုတော့ဖုန်းတစ်လုံးစီစဉ်ထားတယ်
ဖုန်းတစ်လုံးကိုကျွန်တော် stopwatch ဖွင့်ထားလိုက်ဒါလေးကိုဒီနားမှာထားထားပါမယ်ဒီဘက်မှာ GoPro တစ်လုံးနဲ့လည်းပြန်ထောက်ထားဒီဖုန်းအားသွင်းဖို့ရယ် GoPro အားသွင်းဖို့ရယ်ကိုဒီ power station ကနေပဲပြန်အားသွင်းမယ်အဲ့ဒါလေးတစ်ခါလေးလှုပ်ထားလိုက်အခုကျွန်တော် setup တွေအကုန်လုံးပြင်ဆင်ပြီးသွားပြီပန်ကာလည်းလည်နေပြီ power station လည်းအလုပ်လုပ်နေပြီ power station နေပြီးတော့ပန်ကာကြီးပဲမဟုတ်ဘူးအခု GoPro ပါပြန်အားသွင်းတာလေအဲ့တော့တကယ်တမ်းတော့iPhone ကိုပါပြန်အားသွင်းလို့ iPhone ကမှအထောင်ကနေပြီးတော့ rotate screen လုံးလို့မရဘူးဖြစ်နေတာ။ဘာဖြစ်တာလဲတော့မသိဘူး။အဲ့တော့ iPhone ကလိုရင်အားသွင်းမယ်မလိုရင်လည်းအားမသွင်းတော့ဘူး။ Okay အဲ့တော့နောက်2နာရီ3နာရီလောက်ကြာရင်တစ်ခေါက်ပြန်လာကြည့်မယ်။ဒီတိုင်းထားလိုက်။ Okay ကျွန်တော်တို့အခုစမ်းနေတာ3နာရီလောက်ရှိသွားပြီ။အခုဒီမှာ air cooler လေးကလည်းတောက်လျှောက်လည်နေတာ။ battery ဘယ်လောက်ကျန်သေးလဲဆိုတော့64ရာခိုင်နှုန်းကျန်သေးတယ်။ကျွန်တော်3နာရီသုံးပြီးတဲ့အချိန်မှာဆိုတော့မစိုးဘူးဗျာ။ तू ဒီမှာလည်းနောက်ထပ်၄နာရီသုံးလို့ရသေးရဲ့လို့ပြထားသေးတယ်။အဲ့တော့ကျွန်တော်ထပ်ဆန်းမယ်။ဒါပေမဲ့ထပ်ဆန်းတဲ့နေရာမှာနည်းနည်းတစ်ခုလောက်တော့ထပ်တိုးသွားပြီ။ဘာလဲဆိုတော့ဖုန်းကိုအားသွင်းရပါတော့မယ်။ဖုန်းကိုဒီမှာ type C နဲ့အားသွင်းပါမယ်။ဟုတ်ဆိုဖုန်းကအားကုန်တော့မယ်။ Okay အဲ့တော့ဖုန်းလေးကိုစောင်းလိုက်ပါမယ်။နော်ဒီမှာ3နာရီ10မိနစ်နော်ဖုန်းကလည်း Okay ဒီလိုလေးတော့ချထားလိုက်။ပို့ပြီးတော့တိကျအောင်။ Okay အဲ့တော့ watt ကဒီမှာအခု49ဝက်80အထိတက်သွားဝက်80အထိတက်သွားတဲ့အချိန်မှာ2နာရီပဲရတော့တယ်လို့ပြတာ Okay ဒါပေမဲ့ဒီဖုန်းကကြတော့ဒါအကြာကြီးသွင်းရမှာမဟုတ်ဘူးပေါ့နော်ကျွန်တော်စိတ်နေနိုင်ဝက်လောက်သွင်းလိုက်လို့ရှိရင်အားပြည့်မယ်နဲ့တူတယ်အဲ့တော့အဲ့အချိန်ကျရင်တစ်ချက်ပြန်ကြည့်ရအောင်အခုလောလောဆယ်တော့သုံးလို့ရတဲ့အချိန်ကရော့သွားတယ်2နာရီပဲကျန်တော့ခုန4နာရီဝက်49လောက်ရှိတဲ့အချိန်မှာ4နာရီရတယ်အခုဝက်80ဖြစ်တဲ့အချိန်မှာနောက်ထပ်2နာရီပဲရတော့မယ်လို့ပြတာ Okay ဘလို့ပဲဖြစ်ဖြစ်ကျွန်တော်ဆက်ပြီးကြည့်အောင်ပါokay အခုတော့4နာရီနဲ့19မိနစ်မှာ air cooler ပိတ်သွားပါပြီ air cooler ပိတ်သွားပြီတို့ပေမဲ့ကင်မရာနဲ့ဖုန်းနဲ့ကိုဆက်အားသွင်းမှာဆိုရင်သွင်းလို့ရပါသေးတယ်နောက်ထပ်2နာရီလောက်ထပ်ပြီးအားသွင်းလို့ရပါသေးတယ် battery SOC ကလည်း 5% ပဲကျန်တော့တယ်အဲ့ဒီတော့ကျွန်တော်တို့ air cooler ရယ်ဖုန်းရယ်ကင်မရာရယ်သုံးခုကျွန်တော်တို့သုံးထားတဲ့အချိန်မှာ4နာရီကျော်ကျော်သုံးလို့ရတာကိုတွေ့ပါတယ်အဲ့ဒါဆိုလို့ရှိရင် air cooler ကြီးပဲတီးသန့်ဆိုလို့ရှိရင်နောက်ထပ်2နာရီလောက်ထပ်ရနိုင်ပါသေးတယ်အဲ့ကြောင့်မို့လို့ကျွန်တော်တို့ကဒီ S4 တို့ဘာတို့ကယုံရတယ်ဆိုတာအဲ့ဒါလေးပဲ။ तू မနိုင်နဲ့လှုပ်ဆိုရင်လည်း तू တစ်ခါတည်းဖြတ်ချပေးလိုက်တယ်။ကျွန်တော်တို့ခုနကကြည့်နေရင်လည်းရက်သွားတာ 5% မှာဒီ air cooler ကရက်သွားတာ။ AC ဘက်ကိုမပေးတော့ဘဲနဲ့ဒီ USB တွေကိုပဲ तू ဆက်ပြီးအလုပ်လုပ်ပေးတယ်။ तू နိုင်နဲ့လှုပ်ကိုပဲ तू ဆက်ထမ်းပေးတာပေါ့နော်။အဲ့တော့ကျွန်တော်ပစ္စည်းပိုင်းတောင်းတောင်းပြတ်ဖို့လည်းစိတ်ပူစရာမလိုပါဘူး။အဲ့တော့အာမခံအကြောင်းကိုကျွန်တော်ပြောလို့ရပါပြီ။အာမခံကနှစ်နှစ်ပေးထားပါတယ်။ပထမတစ်နှစ်ကတော့ service ရယ် parts ရယ်အကုန်လုံးအာမခံပေးထားပါတယ်။ပစ္စည်းပြတ်လို့ရှိရင်လာပေးလိုက်ပါ။ तू ကနောက်တစ်လုံးအစားတို့ပေးထားပါမယ်။အဲ့တော့မှပထမတစ်လုံးကို तू ပြန်စစ်မယ်။ပြန်စစ်ပြီးတော့ပြန်လဲပေးမှာပေါ့နော်။ तू ပစ္စည်းပိုင်းလဲရရှာအကုန်လဲပေးမယ်။လဲပြီးရင်အသုံးမပြတ်ဘူးပေါ့ဗျာ customer က။ customer ကအခုမပေါ်စင်လုံးနေနဲ့ပြတ်သွားတယ်။မပြောကောင်းမဆိုကောင်းတခုကြောင့်ပြတ်သွားတယ်ပြတ်သွားလို့ရှိရင် तू က service center ကိုလက်ဆက်လိုက်သွားလဲအဲ့ချိန်မှာဘာမှမစစ်သေးဘူးရော့နောက်တစ်လုံးယူလာအဲ့လိုပြန်ပေးထားမှာပေးထားတော့ကျွန်တော်အိမ်ပြန်ယူသွားပြီးတော့အသုံးမပြတ်သုံးနေလို့ရပြီးတော့မှပြင်တဲ့ကိစ္စကဘလို့ဘလို့ဖြစ်တယ်ဆိုတော့နောက်မှပြန်အကြောင်းကြားအဲ့ဒါကလည်းအသာကျက်ရှိတယ်ပြီးရင်ဒုတိယတင်ကြလို့ရှိရင် service warranty ပေးတယ်ဘာဖြစ်လို့အဲ့လောက်တောင်အာမခံနေရဲရဲဝုံးဝုံးပေးနေရလဲဆိုတော့ S4 company ကကိုယ်တိုင်မြန်မာနိုင်ငံမှာတူတဲ့ distributor ပေးထားတာမို့လို့ပါအဲ့ဒါကြောင့်မို့လို့ဒီ S4 power station တွေနဲ့ပတ်သက်လို့ dealer လိုချင်တဲ့လူတွေများရှိတယ်ဆိုလို့ရှိရင် S4 မြန်မာ Facebook page ကိုဆက်သွယ်ဆက်သွယ်မြင်မြန်လို့ရပါတယ်စီးသွားပါအေးပါတော့အဲ့လိုပဲI'm